ကိုဝင်ဆောင်မှစီဂျိုဖြစ်သွားတာနဲ့စီဂျိုရှိပြီးသားမျိုးသမီးမှာကိုဝင်ဆောင်တာနဲ့ပေါ့เนาะအဲ့နှစ်ခုမှာမှဘယ်လိုမျိုးကွာခြားမှုတွေရှိပါသလဲကလေးအတွက်ကောမိခင်အတွက်ကောပေါ့เนาะဘယ်လိုမျိုးကောင်းကျိုးဆိုးကျိုးတွေရှိပါသလဲဆိုတာနဲ့ပတ်သက်ပြီးတော့မှပြချပေးပါအောင်ခင်ဗျာအဲ့ဒီနှစ်ခုကတော့နည်းနည်းလေးကွာခြားပါတယ်ကျောင်းဆိုစီဂျိုသွေးဂျိုရှိပြီးမှကိုဝင်ဆောင်ရင်သူကငကိုတည်းကစီဂျိုသွေးဂျိုရှိထားတာဖြစ်တဲ့အတွက်ကြောင့်မလို့เนาะကိုဝင်ဆောင်တဲ့အချိန်မှာเนาะသူကယောဂရှိပြီးသားသိနေတယ်အဲဒါကြောင့်မလို့ကိုဝင်ဆောင်တဲ့အချိန်မှာเนาะကုသမှုကောင်းမွန်စွာခံယူတဲ့လူနဲ့ကုသမှုကောင်းမွန်စွာမခံယူတဲ့လူမှာကွာသွားပြီဟုတ်ကဲ့ကွာသွားတဲ့ခါကျတော့မိခင်ကိုတော်၎င်းကလေးကိုတော်၎င်းเนาะဒုက္ခပေးတာဟာเนาะကိုဝင်မဆောင်ရင်တည်းကစီဂျိုသွေးဂျိုရှိနေတဲ့သူတွေမှာပို့ပြီးတော့များပါတယ်ကိုဝင်ဆောင်မှဖြစ်တာကြတော့ तू อ่ะကိုဝင်စဆောင်တဲ့ကာလမှာ तू อ่ะစီချိုသေးချိုမဖြစ်သေးဘူးအထူးသဖြင့်ကိုဝင်ဆောင်နေတဲ့ပထမ3လပေါ့ပထမ3လအရန်ကိုအရေးကြီးတယ်အရန်အရေးကြီးတယ်ဆိုဒီပထမ3လလေးကကိုမိမိရဲ့ဝင်ထဲမှာတည်သားလေးကစပြီးတော့မျက်စိနဲ့မမြင်ရတဲ့အရွယ်ကနေပြီးတော့မှเนาะအဲလက်ညှိုးလေးအရွယ်လောက် तू อ่ะဖြစ်ထွန်းနေတာပေါ့เนาะတည်သားလေးဟာလူသားလေးငယ်ငယ်လေးတယောက်ဖြစ်ထွန်းနေတဲ့အချိန်မှာเนาะလူသားလေးတယောက်အနေနဲ့မှန်မှန်ကန်ကန်ဖြစ်ထွန်းဖို့အရန်အရေးကြီးပါတယ်။အဲ့ဒီအချိန်မှာသွေးကြိုအရန်များနေတတိသားလေးမှာငွေရတာချိုးရင်းချက်တွေပါတတ်ပါတယ်။အဲ့တော့ကိုဝင်ကြောင့်ဖြစ်တဲ့စီးကြိုသွေးကြိုတူတွေကလူတွေကတော့ကိုဝင်9လကျော်မှဖြစ်တာများတယ်ဆိုတော့ဒီအပိုင်းကိုလွတ်သွားတယ်။ဟုတ်ကဲ့မ။ငခုတွေကစီးကြိုသွေးကြိုရှိတဲ့လူတွေကြတော့ဒီပထမ3လမှာစီးကြိုသွေးကြိုကိုကောင်းကောင်းမထိန်းခဲ့ဘူးဆိုရင်တတိသားလေးမှာငွေရတာချိုးရင်းချက်တွေရှိရဲ့အဲ့ဒီအနေမှာတဆင့်ဒရီသားမှာနော်ဒရီသားလေးကိုအသက်အန္တရာယ်ထိနော်ဆုံးရှုံးနိုင်တဲ့ဒုက္ခပေးတာတွေရှိပါတယ်။နောက်ပြီးတော့ကိုဝင်ဆောင်းစဉ်ကာလတစ်လျှောက်မှာတခြားနောက်ဆက်တွဲစိုးကျိုးတွေဖြစ်မှုပါလေပဲ။ငခုတွေကစီဂျိုသွေးဂျိုယောဂရှိထားတဲ့လူတွေမှာပိုးပြီးတော့များပါတယ်။အဲ့ဒါကြောင့်မလို့မိခင်ရဲ့ရလတ်ကောနော်ဒရီသားနဲ့ငွေထွက်လာတဲ့ခလေးလေးရဲ့ရလတ်ကောကောင်းလို့ဆိုတာဟာငခုတွေကစီဂျိုသွေးဂျိုရှိထားတဲ့အမေတွေကိုကိုဝင်မယူခင်တည်းကစောင့်ရှောက်ကူတာပေါ့နော်အရေးကြီးပါတယ်။အဲ့ဒါကြောင့်မို့လို့ကိုဝင်ရှိမှစီဂျိုသေးဂျိုဖြစ်တဲ့အမျိုးသမီးတွေထဲစားရင်ငခိုတည်းကစီဂျိုသေးဂျိုဖြစ်တဲ့အမျိုးသမီးတွေမှာပိုးပြီးတော့အန္တရာယ်ကျရောက်နိုင်တယ်ဆိုတာကိုပြောကြားလိုပါတယ်။ Cfam Caring for Wellbeing